ဟုတ်လားပါဗျကျွန်တော်ကတော့စီရန်တက်ချက်ကြီးချမ်းမင်းပဲဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောပြသွားမှာတော့စီရန်ဆားလုလုချင်းနေရက်တွေကနေလွမြောက်နေပြီးရောက်တဲ့အထိကျွန်တော်ဘလို့ခက်ခဲတွေတွေ့ကြုံဖြတ်တန်းခဲ့ရတယ်ဆိုတော့ပြောပြချင်ပါတယ်2021ခုနှစ်အာနာစဖိမီဆိုတဲ့စစ်တပ်ကမလုတဲ့နဲ့အမောင်ကျူးလွန်ပြီးဆိုတော့ကျွန်တော်သိခဲ့ပါတယ်ဆန္ဒပြမှုတွေအကြမ်းမဖြိုခွင်းလာတော့ကျွန်တော်တက်မှာလုံးဝမပြောတော့ပါဘူးပြည်သူတွေနဲ့ကျွန်တော်တစ်ဖက်စီဖြစ်နေပြီဆိုတာကိုခံစားမိလာပါတယ်။အဲ့ဒါနဲ့ပဲကျွန်တော်စီရန်ဆားလုပ်တော့မယ်ဆိုပြီးဆုံးဖြတ်ခဲ့ပါတယ်။စီရန်ဆားလုပ်မယ်ဆိုတော့ကျွန်တော်အရင်စီရန်လုပ်သွားတဲ့တငယ်ချင်းနဲ့လမ်းဆက်သွယ်ပြတယ်။သူကလွတ်မြောက်နေမိမှာမဟုတ်သေးပဲသူ့တငယ်ချင်းလူငယ်ကောင်းဆောင်တယောက်ရဲ့ကူညီပေးမှုကြောင့်ခြံတချံမှာခဏပုန်းရှောင်နေကြောင်းပြောပြပါတယ်။ခြံရှင်းကလည်းသူတက်နိုင်တဲ့ဘက်ကနေကူညီပေးနေတာမို့တကယ်လို့စီရန်လုပ်ဖို့တခြားဖွဲ့စည်းတွေနဲ့မချိတ်ဆက်ရသေးရင်သူနဲ့လာနေဖို့ပြောတာမို့ကျွန်တော်သူ့စီကိုသွားဖို့ပဲဆုံးဖြတ်ခဲ့လိုက်ပါနောက်ပြီးသူ့ရဲ့ချိတ်ဆက်ပေးမှုရပဲသူ့တငယ်ချင်းလူငယ်ခေါင်းဆောင်နဲ့ကျွန်တော်ဆက်သွယ်ပြီးတော့အဲ့ဒီအကိုစီကနေသွားရမယ့်လမ်းကြောင်းဆက်သွယ်ပြီးယူခဲ့ပါတယ်အဲ့လိုသူနဲ့ဆက်သွယ်ပြီးလုပ်ပြီးရတဲ့ကျွန်တော်စတင်ပြင်ဆင်တော့တာပဲဝက်စားတွေကျွန်တော်ရဲ့ကိုရီးကိုရာစာရွက်စာတမ်းနေရာစယူသွားတဲ့နေရာကိုယူသွားပြီးဖြက်စီးတဲ့နာတွေကိုကျွန်တော်ဖြက်စီးခဲ့ပါတယ်အချိန်လဲရမ်းမဆွဲကျင်တာနဲ့ရုံးပိတ်ရက်နဲ့တိုက်ပြီးကားလက်မှတ်ကိုကျွန်တော်ချုပ်တင်ဖြတ်ထားခဲ့ပါတယ်ကားစီမမနဲ့ကြောတော့တက်ကနေခိုးထွက်ပြီးကားဂိတ်ကိုတွားခဲ့အမှန်တကယ်ကားထွက်မဲ့အချိန်က6နာရီခွဲဆိုပေမဲ့9နာရီထိလည်းမထွက်နိုင်9နာရီခွဲထိလည်းမထွက်နိုင်ဘူးကျွန်တော်မှရှင်တထိတ်ထိတ်နဲ့မထနိုင်မထိုင်နိုင်ပုံစံစပြတ်နေပါကားဂိတ်နဲ့ကျွန်တော်တို့တက်ဆိုတာမိနစ်20လောက်ပဲဆိုင်ရဆီးရတဲ့ခီးဖြစ်တာကြောင့်တက်ထဲကတယောက်ယောက်များမြို့ထဲလာရင်ကျွန်တော်ကိုမြင်သွားမလားလို့မြဲဆိုရင်ခဲ့ရတာဒီလိုနဲ့ကား9နာရီကြာမှပဲစထွက်ဖြစ်ပါတယ်ကားပေါ်ရောက်မှပဲကျွန်တော်လည်းတက်ပြင်းချနိုင်တော့တယ်အဲ့ဒီတော့အခုချိန်တွေလောက်စစ်ဆေးတွေတိတ်မရှိသေးရကြောင့်လမ်းခီးမှာရမ်းတော့အခက်ခဲမရှိခဲ့ပါဘူးဂိတ်ဆိုလို့ကျွန်တော်သွားရမယ့်မြို့ရဲ့အဝင်ကဂိတ်တစ်ခုပဲရှိပါတယ်။အဲ့ဒီဂိတ်မှာလဲရဲနှစ်ယောက်ပဲဆောင်းတာပါ။ညနေဆောင်မှာတော့သတ်မှတ်ထားတဲ့မြို့ကိုရောက်ပြီးကျွန်တော်တငယ်ချင်းကလာခေါ်ပါတယ်။ကျွန်တော်နေရမယ့်ခြံဆိုတာမြို့ရဲ့အနီးနားလောက်မှာပဲရှိမယ်လို့ထင်ထားခဲ့ပေမဲ့တကယ်တော့အဲ့ဒီမြို့နဲ့3နာရီလောက်ကိုဆိုင်ရစီးရတဲ့နေရာမှာရှိရပါဘူး။တကယ်ကိုခေါင်းပြီးလမ်းဝေးတဲ့ခြံမှာရစင်မီဆိုတာလည်းမရှိဘူးဗျာဆိုလာအသေးလေးနဲ့ပဲဖုန်းအားသွင်းကြရတယ်ကျွန်တော်တို့တနေရာနဲ့တနေရာဆိုတာလည်းအရန်ဝေးလျံတဲ့အတွက်တော်ရုံလိုအပ်ချက်ရှိရာလောက်နဲ့ဆိုမတော်ကြတာများပါတယ်မိုးအုံတဲ့နေ့တွေဆိုရင်ကျွန်တော်တို့တညလုံးမီးလည်းမဖွင့်နိုင်ဘူးဖုန်းအားလည်းမသွင်းနိုင်ကြပါဘူးခြံမှာလင်မယားတစ်ထွဲရင်ကျွန်တော်တငယ်ချင်းတိုင်းသားကောင်းလေးတယောက်ရင်ကျွန်တော်အပါဝင်မှ5ယောက်ပဲရှိကြတာပါအဲ့ဒီဘက်ကခြံတွေပုံစံတခြံနဲ့တခြံဒီကအကျယ်ကြီးနဲ့အလံဝေးပြီးတော့ဆက်ဆံနဲ့တိတ်မရှိကြပါဘူး။ဒါကြောင့်မို့လို့ကျွန်တော်တို့မှာမိုးလင်းရမိုးချုပ်ဒီလူ၅ယောက်နဲ့ပဲပြောဆိုဆက်ဆံကြရတာပါ။ကျွန်တော်တို့ခြံအနေအနည်းဆုံးရွာစီသွားမယ်ဆိုရင်တော့မိနစ်20လောက်ဝေးပါတယ်။ရေချိုးဖို့အတွက်ရေထွက်စီကိုတွားရင်လည်း15မိနစ်လောက်တိကိုဆိုင်နေစီရပါတယ်။အဲ့လောက်တိကိုခေါင်းနဲ့ဒေတာပါ။ခြံနဲ့အလုတ်သမားတွေကလည်းကျွန်တော်တို့စီရင်လုပ်ပြီးလာရှောင်းတာကိုတိကျတဲ့အတွက်ကယူတဆိုင်နဲ့ဆက်ဆံကြပါတယ်ကျွန်တော်တို့အနီးနားရွာတွေမှာဈေးမရှိတဲ့အတွက်ချက်ပြုတ်စားတော့ဖို့တပတ်ကိုတစ်ခါဈေးရှိတဲ့ရွာထိသွားပြီးတက်ဝယ်ရပါတယ်အဲ့ဒီရွာမှာလဲကျွန်တော်တို့ခြံထဲဆိုရင်တနားရီနီးပါးလောက်ကိုဆိုင်ငယ်မောင်းသွားရတဲ့အနေအထားမှာရှိပါတယ်ရန်ခက်ခဲတဲ့ဆိုပေမဲ့ကျွန်တော်ပျော်ရွှင်ရပါတယ်ဘာလို့လဲဆိုတော့ကိုယ်စိတ်ကိုကိုယ်ပိုင်ပြီးလိပ်ပြာကင်းကင်းနဲ့အသက်ရှင်နိုင်ရကြောင်းလူရည်လို့ဖြစ်လာပြီးဆိုရင်စိတ်ချမ်းသာပျော်ရွှင်သွားနဲ့နေထိုင်ဖြတ်တန်းနိုင်ဖို့ရေးကြည့်တယ်လို့ခံယူထားတဲ့ကျွန်တော်အတွက်ကတော့ပျော်စရာကောင်းပါတယ်။အ ਨੇ ဆုံးတော့ပြည်သူကကာဝယ်မယ်လို့ကြွေးကြော်ပြီးပြည်သူကိုတတ်နေတဲ့ဖွဲ့စည်းတဲ့အကျုံးထွက်နိုင်ခဲ့တဲ့အတွက်ကျေနပ်မိပါတယ်။အဲ့ချမ်းမှာနေရကြလာတော့ကျွန်တော်တို့ကိုကူညီပေးတဲ့လူငယ်ကောင်းဆောင်ချမ်းပိုင်ရှင်အားအားနာလို့ဆိုကျွန်တော်တို့မြို့ပေါ်ယူကြည်ဖွဲ့ကဦးလေးတယောက်စီကိုပြောင်းပေးပါတယ်။အဲ့လိုပြောင်းပေးတဲ့အချိန်မှာလဲချမ်းမှာအတူနေခဲ့တဲ့အလုပ်သမားတွေကကျွန်တော်တို့ကိုစိတ်မချဘူးဖြစ်ပြီးသူ့ဘောရောက်ရင်လည်းပြင်းနေခဏခဏမထွက်ဘူးပဝင်းချင်းကိုလည်းခရူးတဆိုင်နေဖို့တကယ်လို့အဆင်မပြေတော့ရင်လည်းဘဲမရှောက်မသွားဘူးခြံမှာပဲပြန်လာနေဖို့ကျွန်တော်တို့သွားကန်ဒီအချိန်တည်းကို
တတတနဲ့မာနေကြပါတယ်။ကို့ဆွေမျိုးမောင်နှမတွေကိုစိတ်မချလို့မာနေတယ်လို့ကျွန်တော်တို့မာနေတာကိုကြည့်ပြီးတကယ်လို့စီရန်သာမလုပ်ခင်အခုလိုပြည်သူမြတ်တော်ငါတို့ရမှာမဟုတ်ဘူးလို့ခံစားခဲ့မိပါတယ်။တက်ထဲမှာရှိစဉ်တုန်းကမရခဲ့ဘူးတဲ့ပြည်သူတွေရဲ့မြတ်တာတွေဂရုစိုက်မှုတွေကိုရခဲ့တဲ့အတွက်မျက်ရည်ချမှတ်တက်ကိုဝမ်းသာခဲ့ရပါတယ်။ကျွန်တော်ဆုံးဖြတ်ထားပါတယ်။တော်လန်ရေးကြီးအောင်မြင်သွားတဲ့တနေ့ကျွန်တော်အပေါ်မှာကူညီဆောင်ရှောက်ခဲ့သူတွေတက်နိုင်ဆုံးကျေးဇူးပြန်ဆက်သွားပါမယ်။ဒီလိုနဲ့ကျွန်တော်မျိုးပေါ်ရောက်သွားခဲ့ပါတယ်။မျိုးပေါ်မှာနေရတာခြံမှာနေရတာထက်အရာရာပိုအဆင်ပြေတယ်ဆိုပေမဲ့အန္တရာယ်ပိုရှိတာပေါ့ဗျာ။အဆအဆအရာရာသတိထားနေရပါတယ်။အတူနေတဲ့ဦးလေးကလည်းကျွန်တော်တို့အပေါ်တူရင်းလို့ဆောင်ရှောက်ပြီးအဆအဆအရာရာပြည့်စုံအောင်ထားပါတယ်။သူအလုပ်ကိစ္စနဲ့ခရီးတွေပါတွေထွက်မယ်ဆိုရင်တော့ကျွန်တော်တို့သုံးဖို့စံစီစားအပြင်ပတ်စံတွေပါအလုံးလောက်ပေးခဲ့ပါသေးတယ်။အဲဦးလေးစီမှာလည်းအဆင်ပြေတယ်ဆိုပေမဲ့တနေရာထဲမှာရက်တက်လို့မရတာကြောင့်ကျွန်တော်လွတ်မြောက်နေမျိုးဆက်ကူဖို့အတွက်စီစဉ်ခဲ့ပါတယ်။လွတ်မြောက်နေမျိုးမှာကျွန်တော်တငယ်ချင်းရေခဲရှိတဲ့အတွက်သူနဲ့ချိတ်ဆက်ပြီးကျွန်တော်ကူဖို့စီစဉ်ခဲ့တယ်။အဲ့ဒီအချိန်မှာကျွန်တော်ထွက်ခါစားကားထက်လမ်းကြောင်းတွေကပိုကျက်လာပြီးတော့ကျွန်တော်သွားမဲ့နေမျိုးမှာလည်းဆစ်ဖြစ်နေရလို့တော့တော်လေးကိုအစ်စစ်ကျန်းခဲ့ပါတယ်။ဒါပေမဲ့ပြည်သူတွေရဲ့ဆောင်မမှုကြောင့်ပဲကျွန်တော်လွတ်မြောက်နေမျိုးအနေကင်းကင်းရောက်ရှိခဲ့ပြီးတော်လန်ကြီးအတွက်အခုတက်နိုင်တဲ့ဘက်ကနေလှုပ်ဆောင်ပေးနေပါတယ်။ကျွန်တော်စီရန်လှုပ်လာတဲ့ကာလတစ်လျှောက်ဝမ်းနေစရာအကောင်းဆုံးကတော့ကျွန်တော်လွတ်မြောက်နေမျိုးရောက်ပြီးတိတ်မကြခင်ပါပဲ။အတူနေခဲ့တဲ့ဦးလေးဟာဖမ်းခံလိုက်ရပါတယ်။တော်လန်ကြီးမှာအခုလိုလွင့်စင်နေရှိရတဘာဝဆိုပြီးကျွန်တော်ဗာကျေးဇူးမှတော့မတုံ့ပြန်ပေးရသေးခင်ပါ။အခုလိုတိမ်ဆောင်သွားရတာတော့ကျွန်တော်စိတ်မကောင်းဖြစ်မိပါတယ်။တော်လန်ကြီးအတွက်ကျွန်တော်ဘာမှမလုပ်ပေးနိုင်သေးခြင်းစီရန်ဆားလုပ်လို့ချင်းရှောင်နေရတဲ့ကာလတွေမှာတော့ထိတွေ့ဆက်ဆံခဲ့ရတဲ့ပြည်သူတွေကကျွန်တော်စီရန်လှုပ်လာတာလေးတစ်ခုနဲ့တည်းကိုယ်ဆွေကိုမျိုးလိုသဘောထားပြီးမေတ္တာတွေပေးခဲ့တာတွေခံစားခဲ့ရပါတယ်။တော်လန်ရေးအတွက်ဆက်လက်လှုပ်ဆောင်မှုခွန်အားတွေလည်းဖြစ်ခဲ့ရပါတယ်။ဟုတ်ကဲ့အခုကျွန်တော်ပြောပြသွားတာကတော့စီရန်စားလှုပ်ခြင်းရည်လွတ်မြောက်ရောက်တဲ့အထိကျွန်တော်ဖြတ်သန်းခဲ့ရတဲ့အမှတ်တရလေးတွေကိုပြောပြပေးရပဲဖြစ်ပါတယ်။ကျွန်တော်ကူညီခဲ့တဲ့ပြည်သူတွေအားလုံးလည်းဒီကနေ့ပဲကျေးဇူးတင်ကြောင်းပြောချင်ပါတယ်။အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ။